တငယ်ချင်းများအလုံးမင်္ဂလာပါကျွန်တော်တို့ဒီတစ်ခါတော့ကြက်သားငရုတ်တီကြော်လေးကြော်စားမယ်နော်ကြက်သားတွေကြတော့ဒီနေရာမှာတုံးသေးသေးလေးတွေပေါ့နော်ကျွန်တော်တို့တုံးထားရပါမယ်ပြီးရင်တုထဲမှာကြက်သားမုတ်ထည့်ပါမယ်ကြက်သားမုတ်ထည့်ပြီးပြီးဆိုရင်အားလုံးအရာဓာတ်တွေအားလုံးနှံ့သွားအောင်နေပြီးတော့10မိနစ်လောက်ပေါ့နော်နှတ်ထားပေးပါနော်ကြက်သုံးနီကတော့ဒီနေရာမှာ5လုံးလောက်ထည့်ပါမယ်သူ့ကိုဒီလိုမျိုးနော်နော်နော်ဆင်းထားရပါမယ်နော်ပြီးရင်ကြက်သုံးပြူကြတော့ဒီနေရာမှာ2လုံးလောက်ထည့်ပါမယ်နော်သူ့လည်းဒီလိုမျိုးပါလေးလီးတာပါနော်ဒါထောင်ရတော့လွယ်ကူအောင်ပါနော်ဂျင်းလည်းထည့်ပါမယ်ပြီးရင်ကျွန်တော်တို့ဂျင်းထည့်မယ်ကြက်သွန်နီဗျူထည့်ပြီးတော့အားလုံးကိုညက်အောင်ရောပြီးတော့ထောင်ပါမယ်နော်ကျွန်တော်တို့စပြီးတော့ကြော်ဖို့အတွက်စီထည့်ပါမယ်စီလေးတွေနည်းငယ်ကျလာပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာကြက်သားတွေထည့်ပါမယ်နော်ကြက်သားတွေကိုဒီနေရာမှာခက်ချွတ်ချွတ်လေးဖြစ်ရပါဘောเนาะကျွန်တော်တို့ဒီနေရာမှာရောပြီးတော့ကြော်ထားပေးပါနော်ဒီလိုမျိုးနည်းငယ်ကြွတ်လာပြီဆိုလို့ရှိရင်ရပါပြီเนาะသူ့ကိုကျွန်တော်တို့စကားလေးနဲ့ဘောเนาะစစ်တာပေးလိုက်ပါနော်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာဆော်ဝါထောင်းထားတဲ့ဒီကြက်သွန်နီဖြူဂျင်းတွေကိုအကုန်လုံးထည့်ပါမယ်သူ့လည်းကျွန်တော်တို့နည်းနည်းလေးနွမ်းတဲ့အထိပေါ့နော်ရောပြီးတော့ကြော်ပေးပါနော်ဒီနေရာမှာတခါတဲ့ကာရဝေးရွက်ထည့်ပါမယ်အနေငယ်နွမ်းလာပြီဆိုရင်ငရုတ်ဒီအကြံမဲ့ထည့်ပါမယ်နော်ပြီးရင်တော့အားလုံးရောပြီးတော့နောက်ထပ်တစ်ခါတော့ပေါ့နော်ပြန်ပြီးတော့မွေပေးပါနော်ပြီးတော့ဒီနေရာမှာစီလေးအနေငယ်နဲနေတာဖြစ်တဲ့အတွက်ကြောင့်စီထည့်ပါမယ်စီထည့်ပြီးရင်စားထည့်ပါမယ်ပြီးရင်အချိုမုတ်လေးနဲငယ်ထည့်ပါမယ်နော်ပြီးရင်အရသာလေးအလုံးနှံ့တော့တခါရောပြီးတော့မှုေပေးပါနော်ပြီးတော့ဆောကကျွန်တော်တို့ကြော်ထားတဲ့ဒီကြက်သားလေးတွေကိုထည့်ပေးရမှာဖြစ်ပါတယ်နော်သူကြတော့အထားလိုက်ခန့်ပါတယ်နော်ဒီလိုမျိုးကြော်ပြီးတော့ထားရမယ်ဆိုလို့ရှိရင်အနည်းဆုံး10ရက်လောက်တော့သူထားခန့်ပါတယ်နော်ပြည်တာနဲ့သူ့ကိုကျွန်တော်တို့ဒီဖန်ပလင်းထဲမှာထည့်ပေးခြင်းအဖြစ်လေးလုံးလုံးပိတ်လို့ရှိပြီဗောနော်အနည်းဆုံး10ရက်လောက်တော့ခံပါတယ်เนาะလိုက်ပြီးတော့လှုပ်ရှားကြည့်ကြည့်เนาะစားလို့လည်းအရန်ကောင်းသလိုအထားလည်းခံပါတယ်เนาะဒါလေးကတော့ကြက်သားငရုတ်တီကြော်လေးပဲဖြစ်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်เนาะ